ယူကရိန်းတပ်ဖွဲ့တွေကရုရှားရဲ့ညာဘက်တိုက်ခိုက်မှုအတွင်ရုရှားပြစ်လွတ်တဲ့ဒုံးကျည်တစ်ခုကို၎င်းပေါက်ကွဲစေနိုင်တဲ့ဒရုန်း20ကို၎င်းပစ်ချခဲ့တယ်လို့ဇွန်15ရက်မှာယူကရိန်းစစ်တပ်ကပြောပါရယ်။ဒါပေမဲ့တခြားသောဒုံးကျည်တွေဟာယူကရိန်းအရှေ့အလယ်ပိုင်းနီပရိုပီထရော့စ်ကဒေသမှာရှိတဲ့စစ်မှုလုပ်ငန်းအဆောက်အုံတွေကိုထိမှန်ခဲ့တယ်လို့ယူကရိန်းစစ်တပ်ကဖော်ပြထားပါရယ်။ရုရှားတပ်ဖွဲ့တွေကခရိုင်းမီးယားမှာဒရုန်း6ခုကိုပစ်ချခဲ့တယ်လို့ရုရှားခန့်အပ်ထားတဲ့ခရိုင်းမီးယားအုပ်ချုပ်ရေးမှူးကပြောကြားခဲ့ပြီးမကြာမီမှာယူကရိန်းစစ်တပ်ရဲ့ထုတ်ပြန်ချက်ထွက်ပေါ်လာတာဖြစ်ပါတယ်။ဒါပေမဲ့ဒရုန်းတစ်ခုကခရိုင်းမီးယားကျွန်းဆွယ်ရဲ့အလင်းမှာရှိတဲ့ရွာကိုထိမှန်ခဲ့တယ်လို့၎င်းကပြောပါရယ်။အိမ်တချို့မှာပတင်းပေါက်မှန်တွေကွဲကုန်တယ်လို့ဆိုပါရယ်။ထိခိုက်ဒဏ်ရာရသူမရှိဘူးလို့၎င်းကပြောပါရယ်။ရုရှားသိမ်းသွင်းထားတဲ့နယ်မြေဖြစ်ပေမဲ့လည်းနိုင်ငံတကာကအတိအမှတ်မပြုတဲ့နယ်မြေဖြစ်တဲ့ခရိုင်းမီးယားမှာလွန်ခဲ့တဲ့သတင်းပတ်တွေကဒရုန်းတိုက်ခိုက်မှုတွေတိုးလာခဲ့ပါတယ်။ယူကရိန်းကရုရှားတပ်တွေကိုတံပြန်ထိုးစစ်ဆက်တင်နေချိန်မှာခရိုင်းမီးယားကျွန်းဆွယ်မှာဒရုန်းတိုက်ခိုက်မှုတွေမြင့်တက်လာခဲ့တာဖြစ်ပါတယ်။2022ခုနှစ်ဖေဖော်ဝါရီ24ရက်မှာရုရှားကယူကရိန်းကိုကျူးကျော်ခဲ့ပြီးတဲ့နောက်နယ်မြေတွေကိုပြန်လည်သိမ်းယူဖို့ကြိုးပမ်းမှုအစိတ်အပိုင်းအဖြစ်ခရိုင်းမီးယားကျွန်းဆွယ်ကိုပြန်လည်သိမ်းယူဖို့စီစဉ်ထားတယ်လို့ယူကရိန်းကထပ်တလဲလဲပြောကြားထားပါတယ်။လွန်ခဲ့တဲ့သတင်းပတ်တွေအတွင်းမှာရုရှားကယူကရိန်းညိုကြီးတွေကိုညပိုင်းမှာအပြင်းအထန်တိုက်ခိုက်မှုတွေလှုပ်ဆောင်လျက်ရှိစဉ်ယူကရိန်းကလည်းတံပြန်ထိုးစစ်တွေအတွင်းအောင်မြင်မှုအချို့ရရှိထားတယ်လို့ပြောကြားထားပါတယ်။ရုရှားသမ္မတဗလာဒီမာပူတင်က၎င်းရဲ့တပ်ဖွဲ့တွေဟာယူကရိန်းတပ်တွေကိုကြီးကြီးမားမားဆုံးရှုံးမှုတွေဖြစ်အောင်တိုက်ခိုက်လျက်ရှိတယ်လို့ဇွန်23ရက်ကပြောကြားပါတယ်။ယူကရိန်းကခက်ခဲတဲ့တံပြန်ထိုးစစ်အတွင်းရွာ9ရွာကိုပြန်လည်သိမ်းယူခဲ့ပြီးဖြစ်ကြောင်းတံပြန်ထိုးစစ်တိုက်ခိုက်ရာမှာအနေငယ်အသာရမှုတွေရှိကြောင်းဇွန်12ရက်ကပြောကြားပါရယ်ယူကရိန်းဒုတိယကာကွယ်ရေးဝန်ကြီးဂျန်နာမာယာကရွာ900လွတ်မြောက်သွားပြီလို့ဇွန်12ရက်မှာ Telegram မှာဖော်ပြခဲ့ပါရယ်လွတ်မြောက်သွားတဲ့ရွာတွေကတော့ဇာဘရီရှာတောင်ပိုင်းမှာရှိတဲ့ Logopo, Sivani, Nobodari Vaga စတဲ့ရွာတွေကို၎င်းကရင်ညွှန်းပြောကြားခဲ့ပါရယ်ယူကရိန်းတပ်ဖွဲ့တွေဟာဇွန်17ရက်ကပြန်လည်သိမ်းပိုက်ခဲ့တဲ့ရွာ3ရွာအနီးဒိုနက်တောင်ပိုင်းက Story CV ရွာကိုလည်းပြန်လည်သိမ်းယူထားတယ်လို့မာယာကဆက်လက်ပြောပါရယ်။အနောက်မဟာမိတ်နိုင်ငံတွေကလှူတဲ့လက်နက်တွေနဲ့အချိန်ကြာကြာစောင့်ခဲ့ရတဲ့တံပြန်ထိုးစစ်ဟာအချိန်ကြာမြင့်လိမ့်မယ်လို့ပြင်သစ်သမ္မတကပြောကြားထားပါရယ်။